ဒါတော့နောက်ဆုံးနှုတ်ဆက်တဲ့တခြင်းကိုလည်းအိုင်းပြင်းနဲ့အကောင်းဆုံးတိဆိုးဖြောပြသွားခဲ့တယ်။ဒီနေ့ထိပရိသတ်တွေရဲ့အားပေးမှုနဲ့ဆရာတွေရဲ့အားပေးမှုကိုရရှိခဲ့တဲ့ပုံမှာခံစားချက်လေးပြောပြပြီးတော့ဒီလက်တွဲခဲ့တဲ့အားလုံးကိုလည်းနှုတ်ဆက်စကားလေးပြောပြပေးပါဦးခင်ဗျာ။ရှေးဥစွာပြောချင်တာကတော့ကျွန်တော်ဒီနေ့ထိအသက်ရှင်ဝင်ပြီလေ။ဒ
ဒီနေ့ဒီလမ်းပြပို့ဆောင်ပေးတဲ့ဖခင်ချင်းကြီးတို့ချီးမွမ်းပါတယ်ပြီးတော့ကျွန်တော်အားပေးနေတဲ့ပရိသတ်တွေဒီအစီအစဉ်တခြားလုံးမှာဟိုဘယ်လိုလဲကျွန်တော်တို့ရဲ့လိုအပ်ချက်လေးကိုတင်ပြပေးတဲ့အမဟိုဆရာကြီးအားလုံးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်တငယ်ချင်းတွေဟိုကိုစိတ်ခံစားမှုဖြစ်နေတဲ့အခါမှာဘီနာကဝိုင်းဝန်းအားပေးတဲ့တငယ်ချင်းတွေပေါ့နော်ပြီးရင်ကျွန်တော်ကိုဒီဒီအထိရောက်အောင်ဗိုဒင်နေပေးတဲ့ပရိသတ်တွေပြီးရင်အဲ့တွက်လည်းဒီနေ့အထိဒီနေ့ဒီချိန်ဒီနော် finally 10ရောက်ထင်းမှာပါလာအောင်မဲ့ပေးတဲ့ပရိသတ်များအားလုံးအားပေးရအတွက်စိတ်ထဲမှာအယံပြောပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ပရိသတ်တွေဒီအဆင့်အထိမှာကျူစားခဲ့ကြရတဲ့ဇာလန်ထဲပုံရိပ်တွေကိုလည်းနောက်ဆုံးအမှတ်တရတစ်ခေါက်အနေနဲ့ပြန်ပြီးတော့အတူတူပြန်ကြည့်ကြည့်အောင်ပါခင်ဗျာနေရတော့ဆရာအရန်ကျင်တဲ့အနေထားပါလေဒီနေ့ကပညာအများဆုံးပြနိုင်တဲ့နေ့လို့ကျွန်တော်ထင်တယ်ကိုဘူနာလေးဘီမကလေးဒီကောမြေဆောင်ထူရာလေးတွေကိုလည်းထိကြပုံဖော်သွားတယ်ပေါ့နော်ဒါဆိုသွားတော့ကျေနပ်ပါတယ်ကောင်းတဲ့ကအကောင်းဆုံးပြောင်းတာဆက်လုပ်ဖို့ကြိုးစားပေးပါလို့ပြောတော့ဒီနေ့သားဆိုတာသဘောကျပါအဘိနေကျွန်တော်ပြိတ္တတွေရင်အဲကျွန်တော်ကိုစိတ်စိတ်ညစ်စရာစိတ်ကြကြစရာဖြစ်တဲ့အချိန်တိုင်းအဘိရဲ့တငယ်ချင်းတွေပြီးတော့ကျွန်တော်တို့အခုပြောင်းရတဲ့အချိန်မှာလိုအပ်ချက်လေးတွေကိုဆရာတွေဆရာတွေအမတွေကနေတော့ထောက်ပြရပါတော့နော်အဲ့အတွက်ပြင်ဆင်ခွင့်ရတယ်ပြည်သူအများကြီးတင်တယ်အဲပြီးရင်အခုအိမ်မက်ဆောင်ရအစီအစဉ်မှာပါတော့အစီအစဉ်မှာကျွန်တော်တို့ဝေယံဝိစာတွေအားလုံးအဲ့လိုပြီးတော့အကိုရေမတွေရိုက်ကူးတဲ့လူတွေအားလုံးကျေးဇူးတိုင်းတင်ပါတယ်လို့ကျွန်တော်အပြင်ရပြည်သက်တွေကျွန်တော်ဘက်ကရုံနေသွားလေးရှင်တောင်းပန်ပါတယ်ကျွန်တော်ငငယ်လေးတွေကပြင်းစိုးဝါနာပါတယ်အဲတော့ဆက်လျှောက်ဖို့အစီအစဉ်ဆက်လျှောက်ဖို့အရွယ်ချက်ရှိပါတယ်လို့ပြီးတော့ဆက်လက်လက်ကြိုးစားတော့မှာပါလို့